အားလုံးပဲမင်္ဂလာပါ Cottage Min Channel နဲ့ကြိုဆိုပါရစေဒီ series ကတော့ Python for Beginner ဆိုတဲ့ series ဖြစ်ပါတယ်ဒီနေ့ဒီဗီဒီယိုမှာကျွန်တော်တို့က Python ထဲမှာ if name is equal to main ဆိုတာကြည့်မယ်နော်ဒီ if name is equal to main ဆိုတာဘာလဲဆိုတာကြည့်မယ်ပြီးတော့ဒီကောင်ကိုတုံးပြီးကြည့်မယ်နော်အဲ့ဆိုပထမဆုံးကျွန်တော်အချိန်မှန်းကျွန်တော် Python လေးကိုဖွင့်လိုက်မယ်နော်ဖွင့်မယ်အရင်ဗီဒီယိုတွေမကြည့်ရသေးဘူးဆိုရင်အရင်ဗီဒီယိုအရင်ကြည့်ပြကျွန်တော် description မှာ playlist လောက်ထား description မှာကျွန်တော် playlist ရဲ့ link တွေပို့ထားပြီးတော့နော်အဲ့ဆို description playlist ရဲ့ link ရဲ့အမှ playlist နဲ့ကြည့်လို့ရအောင်နော်အဲ့ဆိုပွင့်သွားပြီဆိုရင်ကျွန်တော်ပထမဆုံးတော့ကျွန်တော် file လေးအသစ်လုပ်မှာနော်အဲ့ဆိုကျွန်တော် project မှာနေမယ်နေပြီ right click လုပ်မယ် new Python file ပြီးတော့ကျွန်တော်ဒီမှာ if name ဆိုရင်ရေးရအောင်ပြီးတော့ကျွန်တော်ဒီမှာဘာလုပ်မလဲဆိုကျွန်တော်ဒီကောင်ကိုဖြတ်မယ်နော်ဒီကောင်နှစ်ခုဖြတ်မယ်အကုန်ဖြတ်ပြီးကျွန်တော် zoom လေးဆိုမယ်ပြီးတော့ကျွန်တော်ဒီ if name is equal to main ဆိုတာဘာလဲဆိုတော့ကျွန်တော်ကြည့်မယ်နော်အဲ့ဆိုကျွန်တော်အဲ့ဒါမကြည့်ခင်ကျွန်တော်တခု function နဲ့လုပ်မယ်ကျွန်တော်တခု function လုပ်မယ် def လုပ်မယ် def p name ဆိုတာလုပ်မယ်နော်ဒီ function ကနာမည် print လုပ်ရနော် str string ယူရယ်ပြီးတော့ကျွန်တော်အဲ့ဒါ return လုပ်မယ် return လုပ်မယ်ကျွန်တော် f string နဲ့လုပ်မယ် f string နဲ့ကျွန်တော် print လုပ်မယ် name is လုပ်မယ်ပြီးတော့ကျွန်တော်ဒီမှာ print လုပ်မယ်နော် p name ကို print လုပ်မယ်ပြီးတော့ကျွန်တော်ဒီမှာနောက်တစ်ခုလုပ်မယ်ဒီရောက်စားတော့ကျွန်တော်အချိန်ပြအောင်နော် time and ဆိုရထားမယ်ပြီးတော့ကျွန်တော်ဒီမှာဘာမှမယူပြီးတော့ကျွန်တော်ဒီမှာတခု d ဆိုတာထားမယ်ပြီးတော့ကျွန်တော် 80ဆိုတာပြီးတော့ကျွန်တော် import လုပ်မယ် data မှာနော် modulo import လုပ်မယ်နော် import data နော် date time does date time does now နော်ပြီးတော့ကျွန်တော်ဒီကောင်ကို return လုပ်လာမယ် the time is ဆိုနော်ပြီးတော့ကျွန်တော်ဒီကောင်ကို s string ထဲမှာထည့်လိုက်မယ် 80နော်အဲ့ဆိုကျွန်တော်ဒီမှာဘာလုပ်လဲဆိုတော့ကျွန်တော် function နှစ်ခုလုပ်အောင်နော်တစ်ခုကနာမည် print လုပ်တယ်တစ်ခုက time ပြအောင်နော်ပြီးတော့ကျွန်တော်ဒီကောင်ကိုထားလိုက်ကျွန်တော်ဒီကောင်ကို print လုပ်ရှင်တယ်ကျွန်တော် time ကို print လုပ်မယ် time ကိုပြီးတော့ကျွန်တော် def ကျွန်တော် p name ကိုနော် p name ကိုကျွန်တော်ဒီမှာတခုနာမည်ထည့်လိုက်မယ် code is me နော်ပြီးတော့ကျွန်တော်ဒီကောင်ကို run မယ် right click လုပ်ပြီး run မယ်ဒီမှာ run နဲ့ကျွန်တော်ဘာလို့ကျွန်တော် print လုပ်ရအောင်နော်ကျွန်တော် print မလုပ်ရသေးဘူးကျွန်တော်ဒီကောင်ကို a နဲ့ print လုပ်မယ်ကျွန်တော်ဒီမှာ print မလုပ်ကျွန်တော်ဒီကောင်ကို print တခါတည်းလုပ်မယ်နော်ကျွန်တော်ခဏ return လုပ်ထားအဲကျွန်တော်ဒီကောင်ကို print လုပ်လိုက်မယ်တခါတည်းပြီးတော့ဒီကောင်ကိုကျတော့ကျွန်တော် return လုပ်ထားဆိုတော့ကျွန်တော်ဒီကောင်ကို print လုပ်အောင်ပါ a ကိုကျွန်တော် print လုပ်လိုက်မယ်ကျွန်တော်ဒီလိုလုပ်ပြီးကျွန်တော် run တဲ့အချိန်မှာ the time is ဒီအောင်နော်ပြီးတော့နာမည်ကဒီအောင်နော်အဲ့ဆိုကျွန်တော်ဒီမှာဘာလုပ်လဲဆိုတော့ကျွန်တော် function နှစ်ခုလုပ်ရယ် function ထဲမှာကျွန်တော်တခုကနာမည်
print လုပ်တယ်တစ်ခုက time ပေါ့နော်ဆိုတော့ကျွန်တော်ဒီမှာ print လုပ်တယ်ထားလိုက်ကျွန်တော်နောက်ထပ်ဒီမှာအများကြီးဘာညာ print လုပ်ရနော်ကျွန်တော်ထားလိုက်အောင်နော်simple code ပေါ့နော်ဒီလိုထားလိုက်ကျွန်တော်ဒီမှာဒီလိုရေးလိုက်အောင်နော်ပြီးတော့ကျွန်တော်ဒီ function ကိုကျွန်တော် not တစ်ခု file မှာကျွန်တော် import လုပ်ပြီးဒီ function ကိုတောင်းမယ်ပေါ့နော်အဲ့ဆိုကျွန်တော်ဒီမှာထားလိုက်ပါတော့ကျွန်တော်အသစ် file နောက်တစ်ခုလုပ်မယ်ပြီးတော့ Python file ပြီးတော့ဒီကောင်ကျတော့ကျွန်တော် if name equal to main နော်ပြီးတော့ဒီကောင်ကိုကျွန်တော်ဒီမှာအဲ့ဒါကို import လုပ်မယ်နော်အဲ့ဒါကို import လုပ်မယ်အဲ့ဆိုကျွန်တော် import ဒီရောက်စားနော် import and a ဒီလိုနော်ပြီးတော့ကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ဒီက function ကိုကျွန်တော်ဒီမှာသုံးမယ်နော်အခုလောက်ထားတဲ့ file ကိုအဲ့ဆိုကျွန်တော်ဒီမှာဘာသုံးမလဲဆိုတော့ time သုံးမယ်နော် time နဲ့နာမည်နဲ့အဲ့ဆိုကျွန်တော်ဒီမှာ if name dot time ပေါ့နော် time ကိုကြည့်မယ်ပြီးတော့နောက်တစ်ခုကျတော့ if name dot pname ပေါ့ pname ထဲမှာကျွန်တော် d code wish me နော်ပြီးတော့ကျွန်တော်ဒီကောင်ကိုဒီတစ်ခါ print လုပ်မယ်နော် print လုပ်တဲ့အချိန်မှာဒီမှာဘာလို့နှစ်ခါလာအောင်နော်ဘာလို့နှစ်ခါလာလဲဆိုတော့တစ်ခုကကျွန်တော် define ထဲမှာ print လုပ်အောင်နော်တစ်ခုကကျွန်တော်ဒီမှာ print လုပ်ထားတဲ့ဥစ္စာလာနော်ဘာလို့ဒီမှာ print လုပ်ထားတဲ့ဥစ္စာလဲလာဆိုတော့ဒီ import ကဒီ import ကတစ်ခု file အကုန်လုံးကို data အကုန်လုံး import လုပ်အောင်နော်သူကဒီမှာ print လုပ်ထား print လုပ်ထားလဲသူကဒီမှာ print လုပ်ထားတဲ့ဥစ္စာလဲဒီမှာပြန် print လုပ်အောင်နော်အကုန်ဒီဥစ္စာ import လုပ်တယ်ဆိုတော့ဒီ print လေလဲဒီမှာပါသွားတယ်ပြီးတော့အကြောင်းဒီကောင်နှစ်ခုလာအောင်နော်ဥပမာကျွန်တော် this is new file ဆိုပြီးလို့နော်new file ဆိုပြီးရေးမယ်ပြီးတော့ကျွန်တော်ဒီမှာ this is old file နော်ဒီ old file ကကျွန်တော် program လုပ်ထားတဲ့ဥစ္စာနော်ဒီ new file ကကျွန်တော် import လုပ်ထားတဲ့ file နော်ပြီးတော့ဒီထား run တဲ့အချိန်မှာဒီမှာ old file ဥစ္စာလည်းလာတယ် new file ဥစ္စာလာတယ်နော်အဲ့ဆိုကျွန်တော်လိုချင်တာဒီ function ကိုပဲကျွန်တော်လိုချင်တာကျွန်တော်ကဒီဥစ္စာတွေမလိုချင်ဘူးပေါ့နော်အဲ့ဆိုကျွန်တော် function ပဲလိုပဲကျွန်တော် function ပဲသုံးချင်တယ် import လုပ်ပြီးအဲ့ဆိုကျွန်တော်ဒီကမလိုချင်ဘူးနော်အဲ့ဆိုကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့ Python ထဲမှာတစ်ခုရှိရနော်တစ်ခုကျွန်တော်ပြမယ် if name is equal to main ဆိုတာရှိရနော်ကျွန်တော်အဲ့ဆို main ဆိုရင်ကျွန်တော် Python မှာရေးပြီးကျွန်တော် enter လုပ်လိုက်ရင်ဒီမှာလာရောနော် if name is equal to main ဆိုတာပေါ့နော်ဒီကဘာလဲဆိုတော့ကျွန်တော်ခဏပြောပြအောင်နော်ပြီးတော့ကျွန်တော်ဒီထဲမှာ define ဒီ print လုပ်ထားတဲ့ဥစ္စာတွေကကျွန်တော်ဒီထဲမှာထည့်လိုက်အောင်နော်အဲ့ဆိုဒီထဲမှာထည့်တဲ့အချိန်မှာဒီ print ဥစ္စာတွေကသူက define မှာပဲ print ဖြစ်သွားမှာပေါ့နော်အဲ့ဆိုကျွန်တော် define မှာ print လုပ်မယ် print လုပ်တဲ့အချိန်မှာသူက define မှာပဲသူကဒီ function တွေကို call လို့ကျွန်တော်ဒီထဲမှာ define ထဲမှာကျွန်တော် print လုပ်အောင်နော်ဒါပေမဲ့ define ထဲမှာကျွန်တော် import လုပ်တဲ့ file ထဲမှာကျတော့အဲ့ဒါတွေကမပေါ်တော့ဘူးเนาะကျွန်တော်ဥပမာပြန် run ပြမယ်ဒီမှာ run တဲ့အချိန်မှာ define ထဲမှာကျတော့ဒီဥစ္စာတွေက print မဖြစ်တော့ဘူးเนาะအဲ့ဆိုဒီ if name is equal to main ဆိုတာဘာလဲဆိုတော့เนาะဒီ if is equal to main ဆိုတာဘာလဲဆိုတော့အကယ်လို့ file ရဲ့နာမည်က main ဖြစ်နေဒီဟာတွေကို print လုပ်အောင်နော်ဥပမာကျွန်တော်ဒီ file က main ဖြစ်လားမဖြစ်ဘူးလားဆိုတော့ကြည့်မယ်ဆိုကျွန်တော်
ဒီမှာဘာရေးမှလဲဆိုတော့ကျွန်တော် print ပြီးကျွန်တော် file name is ဆိုတော့ပြီးကျွန်တော်ဒီမှာပေါင်းပြီးကျွန်တော်ဒီမှာ main ကိုနော် print လုပ်မယ် name ကိုနော်ဒီတစ်ခါကျွန်တော် run တဲ့အချိန်မှာ run နော် run မယ် run တဲ့အချိန်မှာဒီ file နာမည်ကကျွန်တော် right click လုပ်ရင် run နော် run တဲ့အချိန်မှာဒီ file နာမည်က main ဖြစ်နေအောင်နော်အဲ့ဆိုဒီ file နာမည်က main ပေါ့နော်အဲ့ကြောင့်ဒီ file နာမည်က main ဖြစ်နေအဲ့ကြောင့်ဒီ print out စာတွေက print ဖြစ်နေအောင်နော်အဲ့ဆိုကျွန်တော်အဲ့ဆိုဒီ if name is equal to ဆို main ကဘာလို့လဲဆိုတော့ तू က file က तू က main ဖြစ်နေဒီ main ကဘာလဲဆိုတော့ဒီထဲမှာ program လုပ်တယ်ပြီးတော့ဒီထဲမှာပဲ print လုပ်တဲ့အချိန် print လုပ်တဲ့ file က तू က main ဖြစ်သွားအောင်နော်ဒါပေမဲ့ဒီကျွန်တော်အခုဒီမှာ print လုပ်တဲ့ file ကဒီက import လုပ်ထားတဲ့ file ဖြစ်တော့အတွက် तू ကဒီကနာမည်ပေါ်နော်ဥပမာကျွန်တော်ပြန် run မယ် run တဲ့အချိန်မှာဒီမှာ file name is ဆိုရလာပြီဒီမှာ file name က तू ကဒီကောင်နာမည်ဖြစ်နေအောင်နော်ကျွန်တော် import လုပ်ထားတဲ့နာမည်ဖြစ်နေတယ်အဲ့ဆို main ကြတော့ဒီ program ရေးထားတဲ့ file ပြီးတော့ဒီမှာ print လုပ်ထားတဲ့ file က main ပေါ့နော်ပြီးတော့ကျွန်တော် import လုပ်ထားတဲ့ file က तू ကဟို file ကယူထားတာနော်ဒီ main file ကကျွန်တော် import လုပ်ထားတယ်ပြီးတော့ကျွန်တော် print လုပ်ထားတဲ့အချိန် print လုပ်ထားတော့ဒီ file ရဒီ file ရဲ့နာမည်လာနော်ပြီးတော့ဒီ if name is equal to main ကဘယ်အချိန်မှာသုံးရလဲဆိုတော့ तू ကတခုခုကျွန်တော်တို့အများကြီး define မှာ module ထဲမှာကျွန်တော်တို့တခုခုအများကြီး print တွေထားတယ်ကျွန်တော်တို့ဒီ diff တွေကိုပဲသုံးပါမှာအဲအကြောင်းကျွန်တော်တို့ကဒီ print တွေကိုမယူရှင်ဘူးဆိုကျွန်တော် if ဒီ name is equal to main ထဲမှာထည့်ပြီးကျွန်တော်တို့ဒီမှာ print လုပ်အောင်နော်အဲ့ဆို module တုံးတဲ့လူက तू ကရှုပ်မခက်တော့ဘူး तू က function တွေပဲတုံးလို့ရအောင်နော်မဟုတ်ရင်ဒီမှာဒီက print လုပ်ထားတဲ့ဥစ္စာတွေလည်းဒီ file မှာ तू က print ဖြစ်သွားအောင်နော်အဲ့ဆို if name is equal to main ဆိုတာနားလည်လာပြီထင်တယ်ပြီးတော့တခုခုမေးစရာရှိရင်ကျွန်တော်ကို comment မှာမေးလို့ရပါတယ်ဒီနေ့ဒီဗီဒီယိုမှာဒီလောက်ရနောက်ဗီဒီယိုကျရင်ကျွန်တော်တို့ Python အကြောင်းလေးပို့လေးလာမယ်နော်ကျေးဇူးတင်ပါတယ်